ဟယ်လိုယင်တကားမှာကျွန်တော်ဒီ material design ကိုတည်ဆောက်ခဲ့တယ်အခုကျွန်တော်ကဘာတော့လုပ်မလဲဆိုတော့အဲ့ဒီကောင်တွေအကုန်ပြောင်းပြပေးမယ်ကျွန်တော် material ဒီ2 bar ရဲ့ color ရောအဲ့ဒီ overlay icon ဖြစ်တဲ့ SLA 300 icon တွေရောပြောင်းပြမယ်ကျွန်တော်အဓိကအချက်ကတော့ကျွန်တော်ဒီ background ကိုဖြိုးလိုက်မယ်အဓိကအချက်ကတော့ Android မှာ material design ကအဆင်ပြေပြေသုံးလို့ရတယ်ဆိုတော့ကျွန်တော်တည်သေးခြင်းလို့ကျွန်တော်တို့ဒီကမသုံးခင်အာ wood ကို corner ပေးထားပဲမှန်တယ်မတော့ငယ်ကျွန်တော်အမွှင်းအချိန်တွေပြန်သွားလိုက်မှာကျွန်တော်တခုလောက်ထားလိုက်တော့မွှင်းအချိန်တွေကဒီမှာအရင်တင်္ကရာကပြီးခဲ့တဲ့အချိန်တွေကိုပြန်သွားတာခဏလေးကဲဂျန်နီမိုးရှင်မှာတစ်ချက်ရောင်းလိုက်မယ်ဒါဆိုရင်ဒါအရင်တင်္ကရာကပြီးခဲ့တဲ့အချိန်တွေပေါ့ဒီပုံစံမဟုတ်ဘူးတယောက်တို့ဒီမှာပုံစံအခုကျွန်တော်လုပ်ချင်တာအဲ့ဒီမှာရှိတဲ့ action two bar ကိုပြောင်းပြမယ်အဲ့လိုပဲ two bar ရဲ့ဒီ overlay thing ကိုလည်း overlay thing ဖြစ်တဲ့ဒီ setting ရဲ့ thing ကိုရော two bar ရဲ့ thing ကိုရောအဲ့ overlay ကအဲ့ icon ဖြစ်တဲ့ SLA 300ကိုစသဖြင့်အကုန်ပြောင်းပြမယ်အဲ့တော့ဘယ်လိုပြောင်းလို့ရလဲဆိုတော့ကျွန်တော်ဒီမှာလာပြီး theme တစ်ခုတိဆောက်ပြီးပြောင်းလို့ရတယ်ဒီ two bar ကိုသူက app bar လို့လည်းခေါ်တယ်အဲ့တော့ကျွန်တော် app ဆိုပြီးတော့ theme theme ဆိုပြီးတော့ app ရဲ့ theme ကိုပြောင်းပေးလို့ရတယ် app ရဲ့ theme ကိုမှာ SUI style means ဆို theme overlay app compile light လို့ကျွန်တော်တစ်ချက်ပြောင်းလာမယ်အဲ့တော့ကျွန်တော် name space ခုတိဆောက်ပေးရမယ်တိဆောက်ပေးလိုက်အာ name space တစ်ခုပြန်စီပြီးတော့ပြီးအောင်တော့တစ်ချက်လုပ်လိုက်မယ်အဲ့တော့မွင်းချင်းဒီမှာရှိနေတဲ့ကောင်ပြောင်းသွားတယ်ဘာကြောင့်လဲကျွန်တော်က app overlay app compatible light ဆိုပြီးတော့ဖြူအောင်ယူထားရပြန်နော်ဖြူအောင်ယူထားတဲ့အတွက်ကြောင့်အဲ့လိုပြောင်းသွားလိုက်မယ်ဒီလိုပေါ့ app overlay ဟိုဒါကျွန်တော်အဆုံးကပြောရဲအရာမရှိတော့ဘူးနံပါတ်1ကကျွန်တော်ဟဲ့မှာလာပြီးပေါ်လာတဲ့ setting ဆိုတဲ့ color လေးကိုပြောင်းပြမယ် setting ဆိုတဲ့ color လေးကိုပြောင်းနေတယ်အတူတူပါပဲ app sorry app pop upf pop theme thing is equal to ဆိုပြီးတော့ r style sorry r suri style suri style means တော့ theme thing overlay ဒီခေါက်ကျွန်တော် dark ယူလိုက်မယ် app dark ဆိုပြီးတော့ဆေးပြီးတော့ပြင်ရအောင်တစ်ချက်လုပ်လိုက်မယ်တိစားကြည့်ထားပါ app pop up thing ဆိုပြီးတော့ thing overlay ကိုပြောင်းလိုက်တာဒါပေမဲ့ဒီခေါက်ကျတော့ကျွန်တော်က overlay thing ကိုပြောင်းတာဖြစ်တဲ့အကြောင်းတကယ်ပြောင်းရမယ့် color အပြင်နေရာလဲဆိုတော့တစ်ချက်ကြည့်တာအဲ့မှာတစ်ချက်နှိမ့်လိုက်ရင် overlay theme color ဖြစ်တဲ့ overlay theme ဖြစ်တဲ့ setting က color ပြောင်းသွားတာတွေ့ရနိုင်မယ်။အဆုံးမှာကျတော့ကျွန်တော် app theme ကကျတော့ဒီ2 bar ရဲ့ color ကိုပြောင်းပေးလိုက်တာနော်။အဲ့တော့ကျွန်တော်စိတ်ကြိုက်ဖန်တီးလို့မရအောင်လားဆိုစိတ်ကြိုက်ဖန်တီးလို့ရတယ်။ဖန်တီးချင်တော့ဘယ်လိုဖန်တီးရမလဲဆိုတော့အဲ့မှာလာပြီးစိတ်ကြိုက် theme တစ်ခုတည်ဆောက်အောင်မယ်။ကျွန်တော်တည်ဆောက်လိုက်မယ် SY LE style name name x equal to my o1 theme theme ကိုနာမည်ပေးလိုက်မယ်။ဒီထဲမှာကျွန်တော် item တွေပါမယ်အဲ့တော့ idm item name x equal to ဆိုပြီးတော့နံပါတ်1က item ကိုနောက်မှထည့်မယ် item ကကျွန်တော်လောစရာမလိုဘူးသူရဲ့ parent theme ကိုကျွန်တော်ပြောပြထားရမယ် parent theme ဘယ် theme ကိုကျွန်တော်က base လုပ်ပြီးတော့ theme တည်ဆောက်มาလဲဆိုတာပြောပြရတာအဲ့တော့ကျွန်တော် parent theme ဒီကောင်ကိုလာယူလိုက်ပါတယ်လေ theme overlay app compat light ကိုလာယူတာသူ့မှာကျွန်တော် overriding လုပ်မယ်ဆိုတဲ့ဘောပေါ့နော်အဲ့မှာလာပြီးတော့ parent theme ကို x equal to ဆိုပြီးဒီကောင်ကိုတစ်ချက်ယူခေတာလိုက်အမှနံပါတ်1ပါလို့ရှင်းလာရတော့ color ပြောင်းနေလာရတော့ android ရဲ့ CUR လို့ item idm item name x equal to android ဒီမှာကျွန်တော်က color နှစ်မျိုးထားမယ်ဒီ color file မှာထွက်ထားလိုက်မယ် color file ရှိလားမရှိဘူးမရှိတော့ကျွန်တော်က task color primary color ကိုပြောင်းမယ် task color primary color ဆိုဘယ်အတွက်လဲပြီးစီကိုတစ်ချက်ပြခဲ့ပြီးထင်တယ် task primary color ဒီကောင်လေးက ဒီကောင်လေးနေ APP တို့ဒီ APP တို့ကောကောင်နေအသုံးပြုတဲ့ကာလာဒီ APP တို့ပြီးရင်ဟို secondary ကာလာကြောင့်ဒီ icon တိတိလေးအသုံးပြုတဲ့ကာလာနေနော်အဲ့တော့ကျွန်တော်တစ်ချက်ပြောင်းပြမယ် task color primary ကိုကျွန်တော်ပေးအောင်ပြောင်းမလဲဆိုတော့နည်းနည်းထူးဆန်းတဲ့အကြောင်းဖြစ်ပြီးရောကျွန်တော်ပြောင်းချလိုက်မယ်တခုခုတအားနေ့တရားရမှာဖြစ်ပြတယ်ဟိုပုံစံတအားနေ့နော်နော်အဲ့တော့ text color primary ကိုကျွန်တော်ဘာလို့ပြီးလိုက်မလဲဆိုတော့ font size ဟိုမှာ color မှာမကြည့်ညာနေဘူးတိုင်း apply လုပ်လိုက်တာနော် okay ရပါရဲ့အကြောင်းအဲ့လိုပဲ item name x equal to ခါတခုပဲကျွန်တော်ပြောင်းအောင်မယ်တခုပြောင်းရင်မိတ်ဆွေတို့ကျွန်တော်ပြရမယ်ခြေနေဘလို့ရှိလဲတရားအဲ့ text color primary ကိုကျွန်တော်ပြောင်းလိုက်တာအနောက်ရောင်းနေအကြောင်းပြောင်းသွားလိုက်မယ်ခဏဆောင်ကြည့်ဒီ app ဘာ oh sorry မပြပြောင်းအောင်လဲကျွန်တော် style မှာဘာလို့လုပ်အောင်မလဲဒီ style ကိုကျွန်တော်အခုတိဆောက်လိုက်တဲ့ style ကိုဒီမှာလာ apply လုပ်ပေးရမှာ apply လာလုပ်ပြီးလိုက် as style ဆိုပြီးတော့ကျွန်တော်တို့ရဲ့ color ဖြစ်တဲ့ my own theme ကိုတစ်ချက်ခေါ်ပြီးပြီးမှကျွန်တော်ပြင်အောင်လုပ်အောင်အဲ့ဒါမှပြောင်းလဲမှုရှိမှာပြောင်းပြီးကိုကျွန်တော် cancel တစ်ချက်နှိပ်လိုက်ပြီးမှပြင်အောင်ပြန်လုပ်လိုက်မယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီမှာလာပြီးတော့ my own theme ကိုထည့်ဖို့မေ့သွားတယ် okay ရပြီပြင်အောင်တစ်ချက်လုပ်လိုက်
လာပြီးမိတ်ဆွေတွေ့လာကာလာပြောင်းသွားတာကို tax color primary ပြောတာအခုကျွန်တော်တို့ဒီအဆက်လေး30ကိုသွားပြောင်းလာမယ်သူကကြတော့ tax color secondary tax color secondary ထဲနာမည်တော့မမှတ်မိတော့ဘူး id name x equal to android tax tax color secondary ကိုကျွန်တော်ပြောင်းမယ်လို့ပြောမယ် tax color secondary ကိုမိတ်ဆွေဘယ်အောင်ကြိုက်လဲမသိဘူးကျွန်တော်တို့အစဉ်ပြေတဲ့ရောင်တစ်ခုယူသွားမှာဖြစ်တဲ့အတွက်ကြောင့်အဲ့ဒီရေဒီအစိမ်းအောင်အရောင်ယူလိုက်မယ်ယူပြီးတော့အစိမ်းအောင်လို့မသိတာအောင်သိတာတဲ့အရောင်ယူမယ်အဲ့ဒီ link တင်းအရောင်ယူလိုက်မယ်အနီရောင်နဲ့တော့တူနေလေမကြိုက်သေးဘူးအပြောင်းထဲကိုဖြစ်နေအဲ့တော့အပြာရောင်ပဲယူလိုက်မယ်ကျွန်တော်အပြာရောင်အဖြော်လေးပဲအဲ့တော့ test color secondary test color secondary ကဘာအတွက်လဲဆိုတော့မျိုးအဲ့လိုစီလိုက်ပြီးတော့ run လိုက်မှတည်သွားလိုက်မယ်ဒီကျွန်တော်တို့ overlay icon လေးတွေအတွက်ချက်ကြည့်ခါပါကနဆောင် run နေစေပဲ okay တစ်ချက်နေပြီ run လိုက်မယ်လာပြီကျွန်တော်တို့မှာ test color primary ဖဲမှာလာကြည့်လိုက်အဆက်လေး30အရောင်ကြောင်းသွား test color secondary okay ဒီ primary နဲ့ secondary ကိုနားလည်စေချင်တာအခုနားလည်သွားပြီဆိုကျွန်တော် okay တယ် number 1ကကျွန်တော် app 3သုံးတယ် app 3ကဘယ်သူအတွက်လဲ app bar အတွက် app bar ဆိုတော့ကျွန်တော် app 2 bar ကိုပဲခေါ်တာပြီးတော့ app for app 3ကိုကျွန်တော်သုံးတယ် app for app 3ရဲ့တွဲရေးတယ်မင်းရှင်းလို့မှတ်ထားပါapple အတင်းရဒီမှာ apple အတင်းကိုကျွန်တော်ဘာလုပ်ထားလဲ app dark ဆိုတော့ဘာလဲ thing overlay. overlay thing နေရာမှာ app compact dark ကိုကျွန်တော်ယူလိုက်တော့ကြောင်းအနောက်ရောင်ဒီမှာပြရအောင်တွေ့ရလိမ့်မယ် setting မှာအနောက်ရောင်ယူခြင်းမဲ့တခြားရောင်ယူခြင်းလည်းရတယ်ဒါမှမဟုတ်ရင်ကိုယ်ပိုင်အရောင်တစ်ခုကိုလည်း style တစ်ခုကိုလည်း apply လုပ်လို့ရတယ်လုပ်ကြည့်ခြင်းနဲ့ဆိုရင်ကျွန်တော်သွားလုပ်ကြည့်ကြမယ် style တစ်ခုတိစောက်ကြမယ်SYN style name x equal to my overlay overlay own ကိုပြောလိုက်မယ်ကျွန်တော်နာမည်အသေးပဲရှိရရင်ပြရမှာဒါမဲ့လို့တဲ့အလုပ်ဖြစ်ဖို့အရေးကြီးတဲ့သူလုပ်နေတာ ident name x equal to android ရဲ့ basic ရဲ့ background မှာကျွန်တော်တစ်ချက်ပြောင်းကြည့်လိုက်မယ်အားရောင်ထွက်လာမယ်တရား background ကိုနည်းနည်းဖြော့ရအောင်မထားမယ်ဒီအောင်ထားကြည့်လိုက်မယ် control v control s save လိုက်မယ်ပြီးရင်ကျွန်တော်သူ့ရဲ့ background တစ်ခါလဲခေါ်လာရမယ် background ဘယ်လိုဖြစ်မလဲ par ရဲ့ background က tag action bar ဖြစ်မှာဖြစ်တဲ့အတွက်ကြောင့် drk tag ကိုချက်လိုက်ထားလိုက် tag action bar theme ကိုလမ်းပြီးညွှန်ထားလိုက်ပမာလဲကျွန်တော် style မှာပြီးမှ background ကိုကျွန်တော်ပြောင်းလိုက်ပြီး override လုပ်ပြီးရေးလိုက်ပြီးရေးလိုက်တော့ဘယ်လိုပေါ်လာလဲဆိုတော့တခြားတော့ကြည့်ကြည့်ကြမယ်အဲ့တော့ဒီ my overlay ကိုအမှန်လာပြီလက်ထည့်ပေးလိုက်မယ်ကျွန်တော်ကိုပိုင်ပြန်ပြီးတော့ modify လုပ်ထားတဲ့အသင်းပေါ့ဗျာနော် override လုပ်ထားတဲ့အသင်းပြီးရောချက်လုပ်ထားပြီးခဏစောင့်ကြည့် Android ကတော့ဟိုစောင့်ထုတ်အမြင်လုပ်နေရပါဆိုရင်ကမှ Android M နေပါပြန်ထွက်လာတယ်ဘယ်စီနေအာရုံနောက်အောင်မထည့်ကျွန်တော်တော်တော်လေးနောက်ပါပြီးရောလားအာ material design ဆိုလို့ material design အမြင်လို့ပြီးကမှာအခုနောက်ထပ်ထပ်ပေါ်လာပြီမှာအစိမ်းအောင်ပြောင်းသွားမယ်ဆိုရင်တွေ့ရမယ်ဒီတင်ကစားတော့လောက်ပါပဲကျေးဇူးများတင်ပါ wifi color.com